ဟုတ်တာဘာလို့တော့ဟုတ်တယ်မသိမှုကြောင့်အမှားပြုလို့မှုတွေတော့ကိုကျိုးစားအထုတ်တာမဟုတ်တဲ့ဥစ္စာကိုလိုချင်တာတွေကိုသီလသမားတိပညာမရှိဘဲနဲ့ရချင်နေတာတွေတော့တနည်းပြောတော့သူမြောက်အားကိုးနေရတဲ့အရာတွေစိတ်ကဖဲခွာပြီးတော့အလိုဆန္ဒပြုချင်းကင်းသွားလို့တဏှာကင်းပြီဘလောက်ကောင်းတာတန်ဖိုးသိရှိတဲ့စကားအဲ့တော့အာနာယူကအမြင့်ဆုံးဘုရားလူတွေဘွဲမှာသူပါခြင်းငါပါခြင်းကုစုနဲ့နဲ့တက်နေလောက်ဘူးပေါ့တချို့အာနာယူနဲ့ပေါင်းတဲ့ဘုံကြီးတွေငါဘဲမှာသူ့ဘဲမှာတော့ကလုံနေလောက်ကြယူပေါ့ဘလောက်ချက်စရာကောင်းလဲတနည်းသေးသွားမှာပါကွာရှင်သန်နေတဲ့အခါမှာလူသမိုင်းမရမ်းရအောင်ကိုယ်သမိုင်းမရမ်းအောင်ကိုယ့်ရဲ့လူတန်ဖိုးမဆုံးချုံအောင်နော်ကဲပပစိတဘာဝဒုံလဘရမ်းဖြစ်ရရခဲ့တယ်ရခဲ့တဲ့ဒုံလဘရမ်းဘဝကိုရထားပြီးတော့မှအာနာယူရဲ့အခိုင်အခံဖြစ်နေတိုက်သူပြည်သားတတ်ဖြတ်နေတဲ့အရာကိုဖခင်ရဲ့အမြင့်ဆုံးနော်တကယ်တဏကင်းသွားပြီဆိုတဲ့ဥဒ္ဒန်းစကားဝမ်းမြောက်ဝမ်းသာပြောဆိုတဲ့စကားကိုတွားပြီးတော့အဲ့တော့ရုပ်မာတဲ့သူတည်ထားတဲ့ဖခင်မှာတွားပြီးတော့သူတော်ကောင်းစကားကိုဗုဒ္ဓရဲ့စကားကိုရွတ်ဖတ်ပြီးတော့မတရားတဲ့ငွေကိုမင်းတခိုးလက်ကတဝဲလူတခိုးတရေပေါ်ကြီးယူကြအောင်မယ်ဆိုတော့တိတဲ့အောက်တန်းကြတာရှိသေးလားအဲ့ဒါသာသနာဖြစ်သာသနာဖြစ်ဆိုတာဗုဒ္ဓရဲ့အဆုံးအမတွေကိုမကျင့်သုံးပဲနဲ့ဖြည့်ဆည်းနေတဲ့သူကိုပြောတာလက်တွေ့အသုံးချနှလုံးသားထဲမှာကျင့်သုံးတတ်ဖို့လိုတယ်။ဒါကြောင့်ငါတို့ပြောနေတာလောဘဆိုတာကိုကြိုးစားအထုတ်တာကဗုဒ္ဓရဲ့အရာတွေမလို့ရှင်ဘူး။ကိုကြိုးစားအထုတ်တာတော့မှသူများအကျိုးစီးပွားဖြည့်ဆည်းပြီးကိုချမ်းသာဆိုတဲ့အလုပ်တွေကိုလည်းမလုပ်ဘူး။ကိုလုပ်တဲ့အလုပ်ကသူများကိုလည်းအကျိုးချမ်းသာဖြစ်စေတယ်။ကိုတို့လည်းချမ်းသာရနေမှာအဲ့လိုကိုလုပ်တယ်။အဲ့လိုချပွေထားတဲ့အရာကိုသုံးဆောင်တာ၊စုဆောင်တာ၊ပေးကမ်းတာအဲ့ဒါလောဘလို့မခေါ်ရဘူး။လောဘဆိုတော့ကိုယ်ရည်ရှင်းမရှိဘဲနဲ့ယနေ့အာနာလူမင်းအောင်လဲကိုယ်ရည်ရှင်းမရှိဘဲနဲ့တိုင်းပြည်အာနာကိုလုထားတယ်နော်အမဲကိုမဲလိမ့်ပါတယ်ဆိုပြီးတော့တခိုးကလူလိုဟစ်နော်ခွေးဖင်ကနတ်စကားထွက်ပြီးတော့တိုင်းပြည်ပြည်သားရွေးချယ်တဲ့လူကောင်းသူကောင်းတွေကိုစနစ်ကောင်းနဲ့အုပ်ချုပ်ဖို့ကြံတဲ့အခါမှာသူတို့ခိုးထားဝက်ထားတာတွေပေါ်သွားမယ်ထင်တယ်အမြဲတမ်းသားစဉ်မြေးဆက်တိုင်းပြည်ပြည်သားကိုနော်ဂုတ်ပေါ်တက်ခွာပြီးတော့မတရားအနိုင်ကျင့်တဲ့အောက်တန်းစားစိတ်နဲ့တိုင်းပြည်အာနာကိုလုတယ်နော်စစ်ဝီးစည်းရုပ်ဆိုတာတိုင်းပြည်ကိုကာကွယ်ရမှာကွာပြည်ပရန်နေကျူးကျော်လာလို့ရှိရင်တိုင်းပြည်ဘန္တာနဲ့တိဆောက်ထားတဲ့စစ်တပ်နဲ့ကာကွယ်ရမှာပြည်ထဲမှာလူမျိုးစုတစုနဲ့တစုဘာသာကြီးတစုနဲ့တစုအတိကရုံးနေဖြစ်ကြတယ်ဆိုလို့ရှိရင်အားလုံးကပြစ်တက်ဖို့မဟုတ်ဘူးငါဘာသာဥပဒေကတားဆီးရမှာအဲ့ဒီလိုစစ်တပ်ဆိုတာတည်ထောင်တာအဲ့တော့တမိတ်အာတာတစနစ်နဲ့လက်နက်ကင်ဖွဲ့သွားတော့အဲ့တမိတ်အာတာတစနစ်ကိုအတုံးချပြီးတော့မှတိုင်းပြည်ကိုဒါရုပ်မာခြင်းပဲနော်ဒါအမှန်တရားပဲဒါဘယ်သူညင်းမလဲဒါဟုတ်တိတကူညင်းမလားဒါဥညာနေတရညင်းမလားဒါဟုတ်အခုဆိုကြပါစို့အမပေါ်မဟာဝိရအစုမဟာဝိရဝီနီကြောင်းနေငနေညင်းမလားစေကိဏဆိုတဲ့ငနေညင်းမလားနော်ကဲကောင်းပြီအခု IBC တော်ပြီတော့ဆိုတော့ညင်းမလားအဲအခုမေဥမာဆောနာပြောလို့ဒီမိုကရေစီရလို့ရှင်းလို့ချင်းဗုဒ္ဓဘာသာတွေနေတော်မယ်ဆိုတဲ့ဥမာတောင်းလင်းတဘာဝိတ္တကြောင်းတော်ကောင်ညင်းမလားခလေးတွေပြောတဲ့ဒါနာဘာဝရိတ်တာဆိုတဲ့ကောင်ညင်းမလားမင်းတို့ညင်းလို့မရဘူးမင်းတို့မဘာသာတစ်ဖွဲ့လုံးအမျိုးဘာသာတာနာဆောင်းချောင်းမယ်ဆိုပြီးတော့မင်းတို့ကိုယ့်ရက်ကိုယ့်ယူကကိုယ့်ပြုံမှာရှိတဲ့ကိုယ့်တကာတော့မှဆင်းရဲနေလို့မင်းတို့ဘယ်နှပြားထောက်ခပတ်ဘူးလို့တော့ငါနိုင်ငံမှာလှည့်လဲနေတာငါတို့ရှင်တော့အချိန်စဲတော့မင်းတို့မဘာသာထောက်ပတ်တာတာမင်းတို့မဘာသာစောက်ပြီးတဲ့ငါတိမ်မမတွေ့ဘူးနော်တိုင်းသူပြည်သားတကယ်မှဆင်းရဲဒုက္ခရောက်နေတော့မင်းတို့အရက်ထဲမှာခွဲတန်းချပြီးတော့ဒါမင်းတို့အရက်မှာဆိုကြောင်အလူရှိလို့ချင်းဘာသာရှိရင်တော့မင်းတို့ခွဲတန်းချပြီးယူရတာတချို့နေရာကြီးဆိုဘလောက်ဒီဆိုးလဲဆိုရဟန်းတန်ကဖြစ်ပြီးတော့တိုင်းသူတကယ်မှရက်ရွာနေပြီးတော့ဘာပြောဟာဘာချင်းညာကြီးဆိုခွဲတန်းချအဲတကယ်ကိုစက်ကြီးတောင်းနေတဲ့သဘုံတက်ဆိုသေးတယ်အဲဒီလိုတွေလုံနေတာဗုဒ္ဓသာသနာနဲ့ဝေးကွာနေပြီလေကွာတော့ဓာရီကိုတော့စစ်စစ်ပြီးတော့မှမမှန်ကန်ကန်ဖြစ်အောင်သာသနာအတွက်ရှင်းမြောက်တာမှသာသနာပြုတဲ့မင်းခေါ်ရဲကွာဒါမှသဒ္ဓါပညာနဲ့ပြည့်စုံတဲ့ယဟန်နေမင်းနေခေါ်ရဲกว่าအဲ့လိုပုံပဲနဲ့အခုတိုင်းပြည်ဘာသာခိုးပြီးတော့မှအမြင့်ဆုံးဖရာတည်ပြီးတော့မှဖရာရဲ့အမြင့်ဆုံးတဏှာကင်းသွားတဲ့ဝမ်းမြောက်ဝမ်းသာဥရန်ကျူးတဲ့အရာကိုမသိမှုနဲ့ပြုလုပ်မှုအမားတွေကြောင့်ဖြစ်တဲ့ပြုလုပ်မှုအမားတွေငါရက်ဆိုင်သွားတော့မသိမှုနဲ့ပြုလုပ်မှုအမားတွေရက်ဆိုင်သွားတော့တဏှာကင်းသွားပြီဒီလိုပြောတာမသိမှုနဲ့ပြုလုပ်မှုအမားကြောင့်အလိုဆန္ဒတွေဖြစ်နေမသိမှုနဲ့မသိမှုပယ်မယ်ပြုလုပ်မှုတွေမှန်မယ်အလိုဆန္ဒကင်းသွားတယ်ဒါဓမ္မခေါ်ရဲกว่าနော်အဲ့ဓမ္မကိုအနေကများလာစွာသောဇာတိမသိမှုနဲ့အလိုဆန္ဒတွေကြောင့်လောဘကြောင့်ထင်ရှားလို့ဖြစ်တဲ့ဇာတိဒုက္ခတွေဟာအခုအမှန်တည်းလို့မပြုတ်ရတဲ့ခါမှာငါငြိမ့်ပြီလို့ပြောတာဒါရိုးရိုးလေးပဲဒါအချင်းချုပ်ပဲအကျယ်ကြီးဥစ္စာလို့မပြောချင်ဘူးဒါအနေဇာတိနဲ့ပတ်သက်ပါဠိနဲ့ပတ်သက်ပြီးဒါတော့သိရင်တို့တိုင်းသိပြီးသားတွေဒါလည်းပြီးဒါကြောင့်မလို့အိမ်မှာကိုယ့်အိမ်မှာဖရားလေးစိတ္တတော်လေးရောက်လာရင်ဩဗုဒ္ဓရဲ့တော့မသိမှုပယ်ဖြောက်ပြီးတော့ကိုကျိုးစားအထုတ်တာမဟုတ်တဲ့အရာတွေကိုလိုချင်မှုရက်ဆိုင်သွားတယ်တနည်းပြောတော့ငါတို့လင်းနဲ့မရတဲ့နေလေကွာလင့်ချမ်းသာရခြင်းလင်းမီကူရတယ်မရချမ်းသာရခြင်းမရောက်ဘီကူရတယ်သူမျက်နှာကြည့်ရတယ်ပေါ့ကွာအဲ့တော့အခုဗုဒ္ဓကတော့ဘာဖြစ်သွားလို့တော့ဆုံးတော့လောကထဲမှာနေတော့ကိုကျိုးစားအထုတ်ထားတဲ့ဥစ္စာတော့ယူလင်းရမြရလို့မကင်းနိုင်မဲဆိုရင်ကာဘုံခံစားကြဒါပေမဲ့တာဝန်ယူမှုတာဝန်ခံမှုနဲ့သွားကြနော်ဒီလိုပြောတာဗုဒ္ဓကနော်ကိုကျိုးစားအထုတ်တာဗုဒ္ဓကတော့လောကထဲမှာမလို့ရှင်တဲ့တိတ်ကောင်းတဲ့စီးပဲဒါအဝီနီးပဲဒါဒီမိုကရေစီပဲကွာဒါတိတ်လှပတဲ့တကယ်ကိုလှပတဲ့စနစ်ပဲဒီမိုကရေစီနဲ့လှတယ်ကွာအဲ့လောက်လှတဲ့စနစ်နော်ဒါကြောင့်မလို့အဲ့တော့လူအတွက်ပြတ်ထန်းတယ်ဗုဒ္ဓကတော့သူကိုယ်ရဲ့ယဟန်ကြီးကတော့တနည်းပြောရတော့ရန်တို့ဒါအခုအေရီတော်လူဘဝကိုကြည့်
တို့ကအခုကောင်းစွာကြိုးစားပြီးသူကြိုးစားထုတ်တဲ့အရာကြီးရတယ်သူကြိုးစားတဲ့အရာကိုမလိုချင်ဘူးတိုင်းပြည်ဘာသာကိုမခိုးခွက်ဘူးဆိုရင်တော့မှတို့ကကောင်းစွာလဲလို့ရှင်ကောင်းစွာရောင်းဝယ်ခြင်းကောင်းစွာတို့ဘွားချတဲ့စီမြင်နော်ထားကြလုံးလာဝီရရှိလို့ရတော့ကောင်းစွာထင်းထင်းဆောင်းဆောင်းလို့ဝင်ငွေထွက်ငွေမြောက်အောင်သုံးလို့ယနေ့ဥပမာမိကောင်းဆွေကောင်းရှိလို့ကိုယ်ကိုယ်တိုင်းမိကောင်းဆွေကောင်းဖြစ်လို့လူဘွားမှာတန်မိုးချီချီနေထိုင်နိုင်ကြပြီပဲနော်လင်းရဲမရရဲဆိုရင်သူမြောက်ကိုမိခုနေရတယ်ဒီကဘာချမ်းသာဟာဒါကြောင့်မလို့တယောက်နဲ့တယောက်နင်းနေနေတင်းတင်းတင်းဆိုပြီးတော့စကားသဘောထားတွေလင်းရဲမရရဲကွဲပြားကြကျန်တို့ဒါကြောင့်မလို့ငါတို့ဟာအဲ့ဒါတွေကို၆ခွဲ၆မယ်အဲ့ဒါအပြင်ကိုစိတ်ထဲကနေပြီးစန့်ကျင်ဘက်ပေါ်တာတဏှာနဲ့နှလုံးသွင်းမှုเนาะအမုန်းတရားနဲ့နှလုံးသွင်းမှုဒီလိုနှလုံးသွင်းမှုတွေကိုเนาะဖယ်ရှားမယ်ဆိုရင်အာယုံနဲ့ပတ်သက်တာတော့အမိကိုကင်းပြီးငါတို့ဟာအလိုနဲ့နှလုံးသွင်းမှုကိုဖယ်လိုက်မယ်ဆိုရင်ဒါကြောင့်မလို့အာယုံကြောင့်ဖြစ်တဲ့အာယုံကိုအလိုဆန္ဒနဲ့မိနေရတဲ့ဒုက္ခတွေအားစားငါတို့လွတ်သွားမယ်ဒါကြောင့်အမိကိုကင်းတဲ့ချမ်းသာကိုဗုဒ္ဓတင်ပြတတိယမျိုးနဲ့လွတ်လပ်ရေးပဲกว่าเนาะစိတ်လွတ်လပ်ရေးပြောတာအဲ့တော့ဝိမု ക്തി ဆိုတာလွတ်လပ်ရေးဒီလိုပြောတာတော့နိဗ္ဗာန်ဆိုတော့ငြိမ်းအေးခြင်းတည်ပြီးမှရောက်ရမှာမဟုတ်ဘူးမျက်စိမိတ်ပြီးတမလင်းချေးပြီးလက်တွေတင်တာအာဘယ်လက်ပေါ်ညာလက်တင်အာညာလက်ပေါ်ဘယ်လက်တင်မှလားတူတူလေးလုံနေရတာမဟုတ်ဘူးထိထိသတိတွေလုံနေမှာမဟုတ်ဖြစ်တယ်ပြက်တယ်လုံနေမှာမဟုတ်ဘူးကွာတော့သောနာဗုဒ္ဓအနေကစားတင်မှာပြောတာမသိမှုနဲ့အပြူမားနေတယ်စိတ်မှာကြည့်လိုက်တယ်မတရားငါစူးစမ်းထုတ်တာဗုဒ္ဓရဲ့လူချင်းနေလားဒီနေ့ဝါယမတိကိုယ်မှာသီလသမာဓိပညာနော်အဲ့တော့မရှိဘဲနဲ့ချစ်ရန်ဆောင်ပြီးတော့မှဒကာတော်ရဲ့ကိုယ်ကိုယ်ပူဇော်မှုကိုလူချင်းနေသလားဒါပေမဲ့ကိုရောက်ရှိတဲ့နေရာမှာအရက်တွေသားကရောက်တော့ပဲလူတန်းမှာပေါ့အဲ့ဒါကိုအခြားရမ်းတဲ့ကိုစီပင်ဘွားပြောတဲ့နေရာတွေကလူတန်းနဲ့စွတ်တင်ငန်းကျောင်းဆင်းပြောကိုသွားမျောလင့်နေလားဒီစိတ်တွေငါမှာရှိနေလားဒါကြည့်လိုက်ဒီအကြောင်းတရားဖြစ်နေဆိုအော်ဒီအကြောင်းတရားငါစိတ်ကိုပူလောင်စီမယ်ငါအတွေးတွေပြောနေရမှားတော့ပဲဒါကြောင့်ဒီအကြောင်းတရားမျိုးဖြစ်လာကြပါအခုဖြစ်တာတော့အတွေးဖြစ်တာတော့ပူလောင်ပြီဒီအတွေးမျိုးကထပ်မလုပ်ဘူးဆိုရင်ဒါမသိမှုကြောင့်ဖြစ်တဲ့လူချင်းမှုသင်္ခါရကိုဥပ္ပခါပြုတာခေါ်တယ်အဲ့တော့ဥပ္ပကပြုလိုက်တော့အဲ့မတရားမှုဥပ္ပကပြုလိုက်တော့တဏှာဖြစ်เสียအကြောင်းမရှိဘူးလေကွာဒါကြောင့်တဏှာဆိုရောက်ကြမိမ့်မလို့ကျမမဟုတ်ဘူးဒါကြောင့်မလို့ကိုယ့်ရဲ့တိလသမารိပညာနဲ့မတန်နဲ့ကိုရောက်ရှိနေတဲ့နေရာမှာပဲရရှိတဲ့အကျိုးစီးပွားကိုယဟန်ဆိုရင်သုံးဆောင်ခံစားခြင်းဖြင့်အခြားသူတွေရရှိနေတဲ့ကိုယ့်ရဲ့သားနေတဲ့သူတွေကိုတွားပြီးတော့မတောင့်တခြင်းဖြင့်စိတ်ကိုနော်တန်တို့ဒီစားတန်လေကဓမ္မနဲ့အဲ့လိုနော်အကြောင်းမားကိုပယ်တက်လိုချင်တဲ့လောဘကိုပယ်တက်ပြီးနေထိုင်ခြင်းကိုအဲ့တော့တတိနဲ့နေထိုင်ခြင်းတတိပဋ္ဌာန်လို့ခေါ်တယ်အဲ့ဒါဝိပဿနာခေါ်တာကွာမြေလုံးကြီးမိတ်ကိုလုတ်ဒီတော့မှမဟုတ်ဘူးဒါဓမ္မကိုနိုင်ငံမှာသိသိရင်လို့ငါတို့ကြွေးကြော်တာဒါကြောင့်သတိပရဏာတုတ်မှာစကားလေးနည်းနည်းပြောလိုက်မယ်နော်အေကာယနောဘိကွေအယံမေကောတဲ့နော်တတ္တနာဝိတ္တုရိယတတ္တနာတတ္တဝါမရှိဘူးလို့ပြောတယ်တတ္တဝါရဲ့စိတ်မှာမသိမှုနဲ့အပြုမှားကြောင့်ဆင်းရဲနေတယ်ဒါကြောင့်သိမှုနဲ့အပြုမှန်လာရင်အတွေးမှန်လာရင်အပြောမှန်လာရင်နော်တွေးပြောပြုတွေမှားနေရအောင်လို့ဆင်းရဲဒုက္ခတွေဖြစ်ရတယ်ဒါကြောင့်တတ္တနာမှားရင်းတဲ့အယူဆတွေကနေလွတ်မြောက်ရအောင်အဲ့တော့ဟိုဘာသာကိုကိုယ်ရဲ့ဒီဘာသာကိုကိုယ်ရဲ့အစ္စလမ်ခရစ်ယာန်ကိုယ်ကိုယ်လိုမှားရတဲ့ယူဆလို့ပြောတာမဟုတ်တော့ဗုဒ္ဓဘာသာဖြစ်ဖြစ်မဖြစ်ဖြစ်ယနေ့စိတ်မှာကိုယ်စိတ်ကိုလည်းချမ်းသာစေသောသူမြောက်လည်းချမ်းသာစေသောဒါကိုအယူမှန်လို့ခေါ်တယ်ကိုယ်စိတ်ကိုလည်းဆင်းရဲစေသောသူမြောက်လည်းဆင်းရဲစေသောအပြုမှုတွေဒါတွေအမှန်လို့ထင်တယ်အဲ့ဒါအယူမှားလို့ခေါ်တယ်ဒါလို့နားလည်ဖို့လိုတယ်ဒါလို့နားလည်ဖို့လိုတယ်ဒါကြောင့်အယူမှားဆိုတာဟိုဘာသာဝင်ဖြစ်တာဒီဘာသာဝင်ဖြစ်တာကိုပြောတာမဟုတ်ဘူးနော်အယူမှားဆိုတာကိုယ်စိတ်ကိုရောလောကကိုဆင်းရဲစေတဲ့အရာတွေချမ်းသာစေတယ်လို့ထင်တာတနည်းပြောရင်ကိုချမ်းသာရင်ပြီးရောသူများမလိုလိုနေဆိုပြီးတော့အဲ့ဒါအမှန်တမီးအောက်တန်းကြတာယနေ့တိုင်းပြည်အာနာလူတာအာနာလူနဲ့ပေါင်းပြီးတော့ဘုန်းကြီးကလော်ဘီလောက်တာဒါမျိုးကိုအယူမှားလို့ခေါ်တယ်။ဒါကြောင့်ဒီမှာရတဲ့ယူဆတွေကိုသူကဖယ်ရှားတုတ်တယ်နဲ့စနစ်ဖြစ်တယ်။ဒါကိုသိသွားလို့ရှိလို့ရှိရင်လူအသိတန်ဖို့တက်သွားဗုဒ္ဓရဲ့ဓမ္မဟာကိုယ့်ကိုယ်ကိုယုံကြည်မှုနဲ့ယဉ်ရင်မှုအပြည့်သွားတာ။လူကိုအိဋ္ဆဒုက္ခအနတ္တအနာဘာမှအဆိုးမရတဲ့ဘဝကြီးတနည်းတင်မှာပဲဒီလိုလုပ်နေတာမဟုတ်ဘူး။ဒါစိတ်တက်ကြစိတ်တက်ကြတဲ့စိတ်ရောသာဖြစ်စီတဲ့တရားတွေတလွဲဟောတယ်ခေါ်တယ်အိဋ္ဆဒုက္ခအနတ္တဆိုပါတော့အဲ့ကိုကျူးစားအထုတ်တာမဟုတ်တဲ့လူချင်းတဲ့လောဘလူချင်းတိုင်းမရမလားသူမကြည်တတ်တဲ့ဒေါသအဲ့ရလာတဲ့အရာရင်နဲ့ကိုကျူးစားတာမဟုတ်ဘဲနဲ့မောက်မာမော်ကြွားနေတာမာနအဲ့ဒါကိုအမားလုပ်ပြီးတော့ကိုယ့်ကိုအမှန်လို့ထင်တာအယူမားမိစ္ဆာဒိဋ္ဌိအဲ့ဒါတွေကိုဗုဒ္ဓအိဋ္ဆဒုက္ခအနတ္တစိတ်တဲ့စိတ်တွေမကောင်းဘူးထဲရင်ပဲဆင်းရဲတယ်ကိုတိုင်းမှာအာနာလူနဲ့ကိုလက်ပါးစီတွေသူတို့စိတ်တွေမှာအဲအားကြီးတော့ကိုတိုင်းသူကမဆင်းရဲဘူးလားဆင်းရဲတယ်ကိုဒီကောင်လေးကစိတ်ကိုချမ်းသာလားဒီကောင်လေးကမီးလောင်နေတာပဲနော်သူများကိုပူအောင်လုပ်တယ်ဆိုတာကိုပူပြီးမှလုပ်လို့ရတယ်ဒါကြောင့်မို့ဓမ္မကိုသိမြင်တဲ့လူကကိုစိတ်ကိုချမ်းသာအောင်ထားနိုင်တယ်ကိုစိတ်ကိုချမ်းသာအောင်ထားနိုင်တော့သူများကိုချမ်းသာစေတဲ့အကြောင်းမှန်တွေကိုသင်ပြနိုင်တယ်ကွာအဲ့ဒါပတ်ထားဖို့လိုတယ်ဒါတို့တိုင်းပြည်မှာဒါကြောင့်မို့အာရမတရားတွေစိတ်သုံးပြီးဓမ္မကိုချီတက်နိုင်ဖို့အတွက်ကိုကိုယ်တိုင်ဓမ္မစွန့်ရည်မြင့်အောင်အသိပညာတွေနဲ့တို့ကကြောင်းကျိုးသိမြင်တဲ့ဆရာသခင်တဲ့တရားကိုတို့လည်းနားထောင်နေပြန်လေပြီးတော့တိုင်းသူပြည်သားရဲ့စွန့်တင်ကံကြောင်းစီကိုငါတို့မျှဝေနေခြင်းဖြစ်တယ်။မတရားတာလုပ်တဲ့ကောင်တွေကိုမုံလေးလို့ပြောနေခြင်းမဟုတ်ဘူး။တရားမှန်တရားပေါ်ပေါက်ပြီးတော့လောကချမ်းသာဖို့အတွက်ပြောဆိုနေခြင်းဖြစ်တယ်။မီးပြက်ရေပြက်ဒုက္ခရောက်နေတာအခုယနေ့
တိုင်းပြည်မှာဓမ္မလို့စီဆိုရလို့မြည်ရတယ်ဘယ်တကယ်တနည်းပြောရင်တော့အနထောင်းချစ်ဖွဲ့စည်းပုံဆိုတဲ့စစ်တပိုင်းမလွတ်သေးဘူးလက်စက်ကရင်တော့မလွတ်သေးတာတော့တိုင်းပြည်ကရွေးချယ်လိုက်တဲ့အခါမှာခொနည်းနဲ့ငါးနှစ်ကျော်ကျော်တော့တိုင်းပြည်ကလွတ်လပ်လာတယ်ချမ်းသာလာအဲ့တော့အခုမတရားလုပ်သူတို့လက်ခိုးတာများပြီးဒါနေလိုက်ရင်အေးဆေးဖြစ်သွားပြီတိုင်းပြည်ကချစ်ဖို့အများကြီးထုတ်တတ်သွားပြီအရန်
ခရောက်နေအဲ့အကြောင်းမားကိုဗုဒ္ဓဘုမံရှင်သေဟံအကြောင်းမားကိုပက်တက်ရဲဖို့တို့လိုအပ်တယ်လူကိုတက်ခိုင်းနေတာမဟုတ်ဘူးစနစ်မားကိုဖယ်ခိုင်းနေတာအဲ့တော့စနစ်မားကိုဖယ်ခိုင်းတဲ့ခါမှာစနစ်မားကိုစုပ်ကင်ထားတဲ့သူကမပြင်းရဲ့အဲ့စုပ်ကင်ထားတဲ့သူကတော့ပါသွားမှာထုံးစံပဲဒါကတော့နော်အဲ့တော့ငါတို့ပြောပြနေရဒေါသေရှာနားလဲပြီးတော့နားထောင်ကြပါဒေါသေရှာနားထောင်ပြီးတော့ရှင်သုံးလိုက်နာရဲဖို့နော်လိုအပ်လာတဲ့အတိုင်းပြမှာဒါကြောင့်ဒီမတရားမှုတွေချုပ်ငြိမ်းဖို့ဆိုတာကလူတူဦးချင်းစီကစနစ်တကျရှင်သုံးမှာလူတူဦးချင်းရဲ့ယေရမအော်ဗုဒ္ဓဓမ္မဒီလိုပါလားဒါရီယာငါတို့ဟာမမှန်ငငန်သိပြီးတော့ရှင်သုံးကြရမှာပါလားနော်ဒီလိုဓမ္မစွန့်ရည်တွေမြင့်လာတော့မှဓမ္မအည်သူတွေမြင့်လာတော့မှတူချင်းမြင့်လာတော့မှဗတရားကလွတ်တယ်ကြာဆုံးသွားမှာပါလားငါရင်တော့ဖြစ်တဲ့မတရားမှုလည်းဖြစ်ပြက်လို့လုံးလုံးပြဘူးအဲ့မတရားမှုထပ်မဖြစ်လာအောင်လုပ်ရပြအိတ်တိမ်ပါကွာခွက်ထဲအစိတ်ထည့်ထားတယ်ပိုးသက်စေးပေါ့အခုစဘာပင်ပဲပင်နမ်းပင်ကိုဖျက်နဲ့ပိုးသက်စေးပေါ့အိမ်မှာပန်းပင်လေးတွေကိုပိုးကြပါကြလို့ဖျက်နဲ့ပိုးသက်စေးပေါ့အဲ့ပိုးသက်စေးပလင်းကပိုးသက်စေးပလင်းနေရထားရတယ်စီပလင်းနေရသွားထားလို့ရမလားငမ်းပြရီပလင်းနေရသွားထားလို့ရမလားမှားခမ်းပြီးအန္တရာယ်ဖြစ်သွားမှာပေါ့အဲ့ပိုးသက်စေးကိုခွက်ထဲသွားတဲ့မြန်မြန်စီးပြီးသွန်ပြရမယ်လေအန္တရာယ်မများဘူးလားထည့်လိုက်ပြီးစီးပြီးသွန်ပြနော်တောက်မိရဲ့လူအန္တရာယ်များမှာကြောက်လို့သွန်ရတယ်မလားချက်မထဲပဲနေရတယ်ပေါ့လားအေးအဲ့လိုပဲမတရားတဲ့စိတ်ကိုရင်ထဲမှာပေါ်ပေါက်လာရင်ဖြစ်ပြက်ဆိုပြီးမလုပ်နဲ့နောက်တစ်ခါဖြစ်လာလဲဖြစ်ပြက်အနိစ္စဒုက္ခအနတ္တမလုပ်နဲ့မှန်တယ်အနိစ္စမျိုးမှန်တယ်ဖြစ်ရင်စင်းရတာမှန်တယ်စိတ်တွေအစိုးမရတာမှန်တယ်စိတ်တွေမတက်တယ်လို့အတုပမှန်တယ်လူကိုအတုပလို့ပြောတာမဟုတ်ဘူးအဲ့မတရားတဲ့စိတ်အဲ့စိတ်တွေကမမြဲပေမဲ့ကိုယ်စိတ်ကိုစင်းရသေးတယ်ကိုယ်စိတ်ကိုအစိုးမရဘူးကိုယ့်ကိုယုံကြည်မှုပျက်စီးသေးတယ်ကိုယ်လူတန်မှုပျက်သုံးသေးတယ်ဆိုရင်အဲ့တရားမျိုးတွေကဘာလို့လဲအစောတာအစိတ်ကိုခွက်ထဲထည့်မိလို့ချင်းမြ мян စေးမြ мян သွန်ပြရလို့ထပ်မထည့်ပဲနေရလို့ကိုယ်စိတ်ထဲမှာအဲ့လိုမတရားတဲ့မတော်မတည့်တဲ့နော်လူရုပ်မှိုင်းနဲ့တူတဲ့လိမ့်နေလေပြားမှုနော်အာရီလေးပါးလိုက်စားမှုဒီလိုညစ်ပတ်အောက်တန်းကြမှုနော်လက်နဲ့နဲ့နေရာချင်းထင်လို့ရုပ်လို့ရတဲ့ဝါဒါဆိုဥပဒေစိုးမိုးမှုမရှိတော့ဘူးတရားမျှတမှုမရှိတော့ဘူးနော်နော်ဥပဒေကောင်းတွေကလူကိုအုပ်ချုပ်မဲ့စနစ်ဒီမိုကရေစီစနစ်ထုံးကားရဲ့လူရဲ့အလှတွေကထုံးကားသွားပြီအသိပညာတွေကိုမျိုးလာအကြောက်တရားတွေလည်းမစိုးရိမ်နေရဘူးအဲ့တော့စိတ်ကလွတ်လွတ်လပ်လပ်တွေးခေါ်လိုက်တာလူကပုံပြီးတော့ရုပ်ပိုင်းဆရာကိုတီထွင်နိုင်လာမယ်စိတ်ပိုင်းဆရာတွေမြင်မလာဒါပဲအဲ့တော့အကြောက်တရားနဲ့နေရတဲ့စိတ်ဟာချမ်းသာကိုလွတ်လွတ်လပ်လပ်မဆောင်ရနိုင်တော့ဘူး။ယနေ့မတရားမှုတွေအာနာလူတွေအုပ်ချုပ်တဲ့စနစ်မှာတို့အကြောက်တရားနဲ့နေရအကြောက်တရားနဲ့နေရတဲ့အုံတော့ကဘလို့ကွန်မြူတော့ဘလို့အတွေးကောင်းတွေထွက်တော့ဘလို့အမှန်တရားကိုပြောပြလူသမိုင်းရရှေ့ကိုမတို့တဲ့တော့နောက်ကိုကိုွေးသွားဒါကြောင့်ဘာလို့ပြောပြတာနော်အမှန်တရားကိုရှိနေပါလေနဲ့လွန်ခဲ့တဲ့နှစ်ပေါင်း2600ကဗုဒ္ဓကိုယ်တိုင်ရောယနေ့ခေတ်သက်သက်ပါမှာအကြောင်းကျိုးကြိုက်တဲ့ဓမ္မတွေကိုညွန်ပြနေတဲ့လူချင်းရန်တွေရောဒလောက်တိုးတက်တဲ့ခေတ်ထဲမှာဒီမတရားမှုနဲ့နော်ဒီနေ့ပြောတော့ယရိယာရှိရာလို့လို့ဓာတ်ဆင်တိုင်ရိုက်လုပ်တာလို့လို့အမြင့်ဆုံးဖျားတဲပြီးတော့ကိုကအကြီးဆုံးလူကြီးဖြစ်ရှင်တာလို့လို့ဒီလိုပေါ့ကွာစိတ်တစားတွေပေါ့အယူးတွေပေါ့နော်ဟိုကာရာလေးယူရင်လွတ်မလို့လို့ဒီကာရာယူရင်လွတ်မလို့လို့ယရိယာရှိယရိယာကျင်းယရိယာကောက်ရင်မင်းကောင်းမင်းလောက်တောင်းကြည့်ရတယ်မင်းတို့ကအခုချင်းလဲတဲ့သိနေရပြီ။ဒီအာနာလူမရောက်လာတဲ့ပေါင်းတဲ့ဘုံကြီးတွေဘယ်လိုတိုင်းပြီမှာအမှန်တရားလိုလာတဲ့လူတွေကသူတို့ရဲ့စိတ်ထဲမှာတည်သွားကြ။ယနေ့တည်တကူဆရာတော်တည်သွားပြီကွာ။လူမတည်သေးဘူး။လူတွေရဲ့နှလုံးသားထဲမှာသူ့ကိုကြည်ညိုမှုတည်သွားပြီ။အခုစေကိန်းကဘဝဖြောင်းကြောင်းတည်သေးဆောင်လို့ပြောတယ်။ကောက်ချစ်လိုက်တာပြောမနေနဲ့မမသားကိုခေါင်းကင်အဲ့ကောင်ဖခင်။တဘာဝရိတ်တာလို့ပြောတယ်။အခုခလေးတွေပြောလဲနာနာဘာဝရိတ်တာတိုင်းပြီအတွက်လိမ့်နေတဲ့ကောင်။အခုတတိအိုက်ပါအောင်ပါအခုအညာမှာမုံရမှာခြေသေးတယ်ဒီကောင်။ IMEC တော်ပြီးသားဆိုတဲ့ကောင်။တော်စားစုကြီးကြီးရတယ်ဒီဘက်တော်စားစုကြီးကိုပြေကတ်နော်အတက်နေရရကျင်နာအဲ့လိုကိုယ့်ရဲ့ဒီလသမာဓိပြင်းနဲ့မမှန်ငငန်တိုင်းသူပြည်သားတွေကိုမတိဆောက်ဖဲနဲ့တိုင်းသူပြည်သားတွေကခုဒီဘက်တော်စားစုဖားတဲ့ခါမှာလုံးဝမဟာရဲဘူးဒီကောင်မဟာပဲနဲ့ခုဘာပေါ်ဒီလိုဖမ်းဆီးလိုက်တဲ့ခါမှာတို့အာနာယူရီကတော့ကနေထောက်ပတ်တဲ့ငွေနဲ့ငင်းငင်းလေးလို့ပြောတယ်မတရားမှုတွန်းလာကြပါငင်းငင်းလို့ပြောတယ်မတရားလုပ်နေတဲ့ကောင်တွေကဒီကောင်တွေကတခုံးမှမပြောဘဲနဲ့ပညာရေးနဲ့နိုင်ငံတော်ကြီးကိုဒီဆောက်မှဖြစ်မှာတဲ့ပညာရေးနဲ့ဒီဆောက်မှငင်းငင်းပါမှန်တယ်ကွာမင်းပြောတယ်ဆိုတာမှန်တယ်ဒါပေမဲ့အာနာကောင်းပြီမင်းအာနာယူတွေရဲ့အောက်ပါတိုင်းပြည်ကိုဒီမိုကရေစီနဲ့ပြည်သူတွေရွေးချယ်တဲ့ပုံစံကိုဖမ်းဆီးထောင်ကြပြီးတော့ဒီအာနာလူတွေကအငြင်းနဲ့အနိုင်ကျင့်နေတဲ့အောက်မှာမင်းအဲ့တိုင်းသူပြည်သားတွေရဲ့သားသမီးပညာတတ်လို့ရောအဲ့လူကလေးတွေစိတ်ကငြင်းချမ်းမလားအကြောက်တရားနဲ့ညင်ရပါလေကွာအဲ့တို့တိုင်းသူတွေတီးဒီကောင်တွေကအဲ့ပညာနဲ့သာလေငြင်းချမ်းမှုတိဆောက်လို့ရတယ်ဆိုပြီးတော့အဲ့သူကြောင့်ကလေးတွေကိုလိမ့်နေတာအဲ့သူကြောင့်လာတဲ့ဒကာဒမရဲ့ကလေးတွေကိုဒကာဒမတွေကိုလိမ့်နေတာ
အာနာလူထားတာမမြင်အောင်ဒီကောဖုံးမိနေတာဒါတွေကိုသိကြနော်ဒါဒါဒီဘုန်းကြီးတွေနာမည်ထိုးပြလိုက်ရင်ကျန်တဲ့ဘုန်းကြီးတွေအဲ့လိုလိန်နေတော့သိဘုန်းကြီးတိုင်းကိုပြောတာမဟုတ်ဘူးနော်အာနာယူနဲ့ပေါင်းနေတဲ့ဘုန်းကြီးတိုင်းကိုသိမတရားမှုကိုမပယ်ရှားပဲနဲ့ဘယ်တော့မှတရားမျှတမှုမပေါ်ပေါက်ဘူးလူမာကွာငါပြောပြမယ်ဟုတ်လားအခုအနာယောဂအခုဆိုကြပါစို့လူကနေမကောင်းဖြစ်နေကျမ်းမကြီးမကောင်းဘူးမျက်ဖျားဖြစ်တယ်ပေါ့ကွာအခုရာသီတုပ်ကွေးတွေဖျားနေတယ်ပေါ့ကွာဖျားနာတွေကမှအဲ့လိုအစားမစားနိုင်ဘူးလေမင်းအဲ့လိုဖျားနာတွေလူအာသေးသွားတိုက်လို့ရလားဆရာတော်ကအဲ့လိုဆရာတော်မျိုးရှိလားအာသေးတိုက်လိုက်မယ်ကွာယောဂမြန်မြန်ပျောက်စီခမင်းတွေအတင်းကျွေးမယ်ကွာလူမမမစားနိုင်ဘူးလေကွာယောဂအခန်းရှိတယ်တော့အာဖြစ်ပါဘယ်တော့မှမဖြစ်ဘူးကွာဒါကြောင့်မလို့ယောဂပျောက်စီတဲ့ဈေးကိုထိုးရတယ်